အဲ့တော့တဖက်ဖက်ဖေးရနေဆိုတော့ကျွန်တော်တို့ရှောင်လွှဲလို့တော့မရဘူးပေါ့ကွယ်အဲ့ဒီခါမှာတချို့ဆိုလို့ရှိရင်ဟိုအားငယ်စိတ်သက်ကြာကြာလေးတွေဟိုဖြစ်မှာဖြစ်တက်လို့ပဲလူတဘာဝရလေအဲ့တော့မဖြစ်ကြပါနဲ့တဘာဝဖေးရနေတော့ကျွန်တော်တို့မတက်နိုင်ပါဘူးသူညာလဲတက်နိုင်နေတော့နေပြီးတော့ကျွန်တော်တို့ဒီတိုင်းကိုယ်တို့ထိုင်ကြည့်နေကြပါဘူးအဝင်းကူညီပြီးတော့ဟလာပံပိုးဆောင်ရပေးဖို့ကျွန်တော်တို့အသိရှိနေပါတယ်စိတ်မကောင်းဘူးအရမ်းပဲကျွန်တော်နိုင်ငံကြီးမှာနှစ်တိုင်းဒီလိုကြီးဖြစ်နေတာတော့တခုခုတော့ဒီရာကိုနီးလန်းရှာဖို့လိုအပ်ပါတယ်လို့ပြောခြင်းပါတယ်ပြည်သူတွေကလည်းအလုပ်ကူလုပ်ရတယ်မရှိဘူးဒီကားလေးရေကြီးလိုက်တိုင်းတော့ဘာဘေးအန္တရာယ်ခံနိုင်ကျွန်တော်နိုင်ငံကြီးကချွတ်ချုံကျသွားပြီးရှိတဲ့လူတွေကလည်းပို့ပြီးမရှိတဲ့ကြားကနေမရှိတဲ့ကြားကနေပြီးတော့တော့မရှိတဲ့လူတွေကပို့ဆင်းရဲကုန်ကြတဲ့ဒိစာတွေကတော်တော်တော့ဘေးအန္တရာယ်ခံစားရတော့ရင်ထဲမှာမကောင်းပါဘူးကျွန်တော်တို့လည်းအနုပညာသမားတွေလည်းမိုးရဲမှာဟိုနားနေရပါတယ်အဲ့လိုပဲအခုဟိုလက်ရှိချိန်ထဲမှာကျွန်တော်ကတော့ဒီကန်တော်ကြီးထဲမှာကနေပါတယ်ကနေချိန်မှာသူစိတ်လည်းမကောင်းဘူးကိုယ်ထမင်းစင်တွေအဲ့လိုဖြစ်တယ်ပေါ့မန်းလေးဖြစ်တော့ပိုဆိုးတယ်မန်းလေးကဇက်ညိုပါအဲမန်းလေးတဝိုက်မှာဖြစ်တော့ကျွန်တော်တို့အမျိုးတွေတောင်ဖြစ်ပါသေးတယ်အဲကြောင့်မို့ပြည်သူလူထုတစ်ထပ်ကျွန်တော်နုပညာရှင်တွေခံစားပါတယ်အားလုံးလည်းဟိုဒီရန်သူမျိုးငါးပါးတန်းနေပြီးခင်လို့ကြပါသေးလို့ပြည်သူလူခင်လို့ကြပါကျွန်တော်ဆုတောင်းပါခင်ဗျာကျွန်တော်တို့ချုပ်တင်ပြီးတော့ဟလာဟိုလှုံ့ဆော်ထားတဲ့ဟာလေးတွေအစိုးရအနေနဲ့လည်းဆောင်ရွက်ပေးသလိုတချို့သလိုရှင်လည်းတကယ်ကိုတက်သည့်တဲ့ပညာရှင်တွေဟာသလိုရှင်ဟလာအစိုးရနေပြီးတော့တာဝန်ပေးမထားတော့ညာလည်းဥပမာပြောရမယ်ဆိုလို့ရှင်ဘိုးလေးဥစားပညာရှင်ဆရာဦးထွန်းလေးတို့ပုံကူမျိုးဟာသလိုရှင်လည်းဟလာဟိုအွန်လိုင်းမှာအများအားသူအလတ်လုပ်နေတာတွေရှိပါတယ်ဒါလေးတွေဟာသလိုရှင်ကျွန်တော်တို့ပြည်သူတွေအနေနဲ့ဟလာဟိုနားထောင်ပြီးကြလို့ရှိရင်ဒါဥပမာ Facebook တွေမှာကြည့်လိုက်ပြီလေဆိုလို့ရှိရင်ဒါလေးတွေဟာကျွန်တော်အမြဲတမ်းဟလာနှိုးဆော်နေတဲ့ဟာလေးတွေဖြစ်တဲ့အတွက်ကြောင့်ဟိုအချိန်မီကျွန်တော်တို့မှာဟိုတားဆီးမှန်နိုင်မယ်ပြင်ဆင်နိုင်မယ်ဆိုတဲ့ဟာလေးတွေကျွန်တော်တို့ဘက်မှာဒီဘက်မှာအားသာချက်ကလေးတွေရပါတယ်နော်တဘာဝဘေးအန္တရာယ်ဖြစ်တဲ့အတွက်သတိဝိရိယနဲ့နေကြပြီးတော့ဒါမဲ့အကုန်လုံးအနောက်မှာကျွန်တော်ပြည်သူတွေသဘင်အနေနဲ့ပဲကျွန်တော်ပြောပြရသည်သဘင်သမားတွေအကုန်လုံးကလည်းပြည်သူတွေကပြည်သူပါပဲအဲ့တော့ကိုထမင်းကျွေးတဲ့ပြည်သူတွေဖြစ်တဲ့အတွက်လည်းပို့ပြီးတော့ကျွန်တော်တို့အနောက်မှာအမြင်နဲ့ရှိပါတယ်အဲ့တော့ဟိုအဓိကတော့ဟိုဘိုးလေးဝသတင်းကိုလည်းအမြင်နဲ့နားထောင်ပြီးတော့သတိဝိရိယလေးနဲ့နေကြဖို့ပဲဒါပဲကျွန်တော်တို့ဟိုကျွန်တော်တို့သက်ဆိုင်ရာကနေညွှန်ကြားတဲ့ဟိုလို့တော်တဲ့ဟာတွေကိုတိတိကျကျလိုက်နာပြီးရပါတယ်ကွာမဖြစ်နိုင်ပါဘူးဆိုပြီးတော့မနေဖို့ရည်ကြီးပါတယ်ဟုတ်